အားလုံးမင်္ဂလာပါ UK မှာရှိတဲ့Facebook နဲ့YouTube channel ကနေကြိုဆိုပါရစေချန်ပီယံပြိုင်သက်တဲ့အားလုံးမင်္ဂလာပါကျွန်တော်တို့လာမယ့်ဘရူနေမှာဥရောပရဲ့ချန်ပီယံလိပြိုင်ပွဲရဲ့စေဝင်စားစရာပွဲကောင်းတွေထက်ကန်ဖို့ရှိပါတယ်ဘရူနေမှာလည်းနောက်ထပ်ပွဲကြီးပွဲကောင်းတွေရှိပြီးတော့ဘရူနေမှာစိတ်ကြိုက်ပွဲကြီးတွေရှိတယ်အဲ့ဒီထဲမှာအတလက်တီကိုမက်ဒရစ်ကပါရီစ်စန်ဂျာမင်ရဲ့အဝေးခွင့်
င်းနှစ်ပွဲမှာကလပ်ဘရူဂေးပေါ့လေဘယ်ဂျီယံကလပ်ဘရူဂေးနဲ့အက်စတန်ဗီလာအသင်းရဲ့ပွဲရှိတယ်အက်စတန်ဗီလာကတော့ဒီပြိုင်ပွဲမှာလုံးဝ surprise ဖြစ်တဲ့အနေနဲ့အကောင်းဆုံးခြေစွမ်းပြတဲ့အသင်းဖြစ်ပြီးတော့ကလပ်ဘရူဂေးက၃ပွဲမှာ2ပွဲနိုင်ပြီးတော့2ပွဲရှုံးထားတယ်ဗီလာဘက်မှာဘိုင်မြူးနစ်လိုအသင်းမျိုးကိုနိုင်တယ်ဘိုလိုညာကိုနိုင်ထားတဲ့အသင်းအနေနဲ့လက်ရှိမှာဗီလာဟာဒီပြိုင်ပွဲမှာယုံကြည်မှုတော်တော်လေးရတယ်ရန်ပွိုင်းကိုနိုင်ထားတယ်တကယ်လို့ဗီလာဟာဒီကလပ်ဘရူဂေးကိုသာရလက်ရအောင်ယူနိုင်မယ်ဆိုရင်အက်စတန်ဗီလာဟာ top 8ထဲမှာကောင်းကောင်းပါနိုင်မဲ့ chance ရှိတယ်အခုသူတို့ကိုမှတ်ရထားတယ်ဗျာခြေလက်တော်တော်လေးကောင်းတယ်ပေးကိုတော့လုံးဝမရှိဘူးဒါအခုစုစုပေါင်း26ခုနဲ့ပေးကိုမရှိကစားထားတဲ့အချိန်မှာအဝေးကမှာနည်းနည်းတော့ tough game ဖြစ်မယ်ဒါပေမဲ့ Aston Villa ရဲ့လက်ရှိ form နဲ့ရုံးကန်အားကတော့ခုလောလောဆယ်နေတာကျွန်တော်ကတော့ Aston Villa အတွက် chance ရှိတယ်ဒေတာစံတော်ချိန်ညနေ9နာရီခွဲမြန်မာစံတော်ချိန်12နာရီ15မှာကမ်းမယ် Shakhtar နဲ့ Young Boys မှာ Young Boys ရဲ့လက်ရှိခြေစွမ်းနဲ့ညံ့တယ်ဗျ Switzerland club ကတော်တော်လေးညံ့တယ် Shakhtar ဟိုတနေ့က Arsenal ကိုကစားသွားတဲ့ Belgium ရဲ့ Champions League ပွဲမှာမဆိုးဘူးဗျသူတို့မှာ potential ရှိတယ်လောက်တက်ဂိုင်းတက်တယ်အရင်တော့က Shakhtar တို့နဲ့ဆိုပြေးကြည့်ကြအောင်လို့အခုကShakhtar က Ukraine မှာအဆက်ဆက်ရပြဿနာတွေတက်နေတော့သူတို့အသင်းကအဲ့လောက်မကောင်းတော့ပေမဲ့ကျွန်တော်ထင်တော့ဒီပွဲကတော့ပြဿနာမရှိတော့ဘူးဒါပေမဲ့ကျွန်တော်တို့စိတ်ဝင်စားစရာပွဲတွေက Real Madrid နဲ့ Barcelona ပွဲရှိတယ် Inter Milan နဲ့ Arsenal ရှိတယ် Paris Saint-Germain နဲ့ Atletico ရှိတယ်ဆိုတော့အခုတလောဆယ်မှာ Arsenal Inter Milan ရဲ့အဝေးကွင်းသွားကြမယ်အမှန်တိုင်းပြောရင်တော့ဒီပွဲကခတ်တယ် San Siro မှာကန်ရမယ် San Siro က Arsenal ကအတွေ့အကြုံအပြင် San Siro မှာ Champions League ကို2003မှာတွေ့ဘူးတယ်အဲတုန်းက Inter Milan ကိုအိမ်ကွင်းမှာ 3-0 နဲ့ရှုံးတယ်အဲတုန်းက famous return leg မှာ Arsenal က Henry လို့ခြေစွမ်းပြတယ်ပထမကြိုးသူတို့ 3-0 နဲ့ရှုံးတယ်ဒုတိယကြိုးမှာသူတို့ 5-1 နဲ့နိုင်တယ်ဒါပေမဲ့အဲ့နောက်ပိုင်းမှာသူတို့ nothing လုံးဝမတွေ့တော့ဒီနေရာမှာနှစ်သင်းလုံးမှာ Inter Milan က City မှာနည်းနည်းလေးတည်ငြိမ်နေခြေစွမ်းရှိတယ် struggle အဲ့လောက်ကြီးပဲဖြစ်ဘူး all the way တာ title race မှာအခြေအနေကောင်းပေမဲ့ Arsenal ကအခုလက်ရှိမှာနောက်ဆုံးအဝေးကွင်းနှစ်ပွဲဆက်ရှုံးထားတယ်ဘုံမောက်ကိုရှုံးတယ်ပြီးတော့မှနောက်ဆုံးပြီးခဲ့တဲ့ပွဲစဉ်မှာ Newcastle ကိုရှုံးထားတယ်ဥရောပမှာတော့သူတို့ Atlanta ကိုအဝေးကွင်းမှာဂိုးမရှိသေးကစားထားပြီးတော့လက်ရှိ Champions League မှာသူတို့ကလည်း9မှတ် Inter Milan ကလည်း9မှတ်ရထားတယ်ဆိုတော့ Inter Milan အသင်းရဲ့လက်ရှိ form ကတော့ဥရောပမှာမာကျောတဲ့အသင်းManchester City ကိုတော့အဝေးကွင်းသွားပြီးတော့တေကာထားတယ် Inter Milan မှာ Lautaro Martinez အပါဝင်တကယ် attacking ဘိုင်းကကြောက်ဖွံကောင်းတယ်သူရန်ရှိတယ် Martinez ရှိတယ် Anatovic ရှိတယ် Taremi ရှိတယ်သူတို့တိုက်စစ်အဖွဲ့တွေတော်တော်လေးကောင်းတယ်ကိုယ်လည်းကလည်း Brella လို့ Hakan Channel လို့လူတို့ Arsenal ကသားမဟောင်း Henry Mkhitaryan အပါဝင်သူတို့မှာ wing back တွေလည်းအများအားကောင်းတယ်ဒီမာကိုရဲ့ Dancer Danfree နဲ့ Inter Milan ကတော်တော်လေးမြိုင်နေ Arsenal အသင်းနေဒီဘွဲမှာတော်တော်လေးရုန်းကန်ရမယ်နောက်တစ်ခုကဒီဘွဲပြီးရင် Arsenal ဟာ Chelsea နဲ့လည်း Premier League ဘွဲအရေးကြီးတဲ့ဘွဲ Tough game ပဲ Arsenal တို့က Atlanta ကွင်းမှာသူတို့ရုန်းကန်ခဲ့ရတဲ့အတိုင်းဒီဘွဲလည်းခက်ခဲခဲနဲ့ကစားရမယ်အထူးသဖြင့် Champions League မှာ Arsenal ဟာအထိုက်လျောက်ထိရုန်းကန်နေရတယ်သူတို့ခြေစွမ်းအရင်မကောင်းဘူးအမှတ်တီတော့ယူထားတယ် PSG ကိုနိုင်တယ် Shakhtar ကိုနိုင်ပေမဲ့ Inter Milan အသင်းနဲ့ဘွဲမှာတော့ Arsenal အဝေးကွင်းမှာရုန်းကန်ရမယ်ဘွဲဖြစ်တယ်အထက်တားအနေနဲ့မရှုံးအောင်အဓိကဦးတည်ကစားရမယ် San Siroမှာဖြစ်ပြီးတော့ပွဲချက်ဖြစ်တဲ့ဒါကဒီသားစံတော်ချိန်ည9နာရီမြန်မာစံတော်ချိန်နနက်2နာရီခွဲမှာကမ်းမယ် PSG ရောအသလတီကိုမက်ဒရစ်ရောနှစ်သင်းလုံးတော်တော်လေးညံ့နေအခုလက်ရှိအသလတီကိုမက်ဒရစ်ဆိုအခုဒီပြန်ပွဲမှာ3မှတ်ပဲရထားတယ် PSG ကလည်းအခုလောလောဆယ်မှာတပွဲနိုင်တပွဲသေးတပွဲရှုံးသူတို့လည်းဂျီရိုနာကိုတော်တော်ကန်ကောင်းလို့နိုင်ခဲ့တာဗျနောက်ဆုံးမိနစ်မှာနိုင်တယ်အာဆင်ကိုရှုံးနေပြီးခဲ့တဲ့ဘွဲစမှာတည်ကြတယ်အသလတီကိုမက်ဒရစ်ကပထမပွဲကိုသူတို့ကန်ကောင်းလို့နိုင်ပြီးတော့နှစ်ပွဲဆက်ဘန်ဖီကာကိုဂိုးပြက်ရှုံးလီယယ်ကိုဂိုးပြက်ရှုံးထားတာတီကိုကိုရန်ကလည်းဒီယာဒီမှာတော်တော်လေးရုန်းကန်နေရတယ်ရုန်းကန်နေရတဲ့နှစ်သင်းကမ်းမကပါရစ်မှာကမ်းရမယ်ကျွန်တော်ထင်တော့တီကိုဥတီမယ်အသလတီကိုမက်ဒရစ်မှာက defensive setup ကမာကျော်မှုရှိပေမဲ့ဒီယာဒီခါတိုင်းနှစ်လောက်မမာဘူးဂိုးတွေအရန်ပေးရတယ်နောက်တစ်ခုကမနစ်ကလောက်မာကျော်မှုမရှိဘဲနဲ့တခခုရော့နေဖြစ်ပြီးတော့ပါရစ်စ်ဂျာမင်ကြောက်လေကိုကဂိုးရဖို့တော်တော်လေးရုန်းကန်နေရဘာကိုလာကိုအားကိုးနေရလဲတိုက်စစ်ကအထောင်တိုက်စစ်မှုရေလို့မမေရမရှိဘူးဆိုတော့တိတ်မထူးကြဘူးဒီနှစ်သင်းကတေးကိုဥတီနိုင်တယ်ခြေစွမ်းရကြည့်ရင်နှစ်သင်းလုံးမကောင်းဘူးဗျာဒါပေမဲ့ PSG ကပြည်တွင်းလိပြိုင်ပွဲလေးမှာတော့နည်းနည်းလေးတော့ဖုန်ငိမ့်နေတယ်အက်သလက်တီကိုမက်ဒရစ်ကလိပြိုင်ပွဲမှာလည်းနည်းနည်း struggle ဖြစ်တယ်ခြေသိပ်မကွာဘူးကျွန်တော်တို့တေးကိုဥတီနိုင်တယ်အဲ့ဒါကည7နာရီမြန်မာစံတော်ချိန်နနက်2နာရီခွဲမှာနောက်တစ်ပွဲကတော့ Real Madrid နဲ့ Barcelona Barcelona ရဲ့လက်ရှိဖုန်းနဲ့ယုံကြည်မှုကတော့အမြင့်ဆုံးပါပဲ Barcelona အဖွင့်ပွဲမှာ Monaco ကိုမထင်မှတ်ပေးနဲ့တယောက်ထုတ်ခံလို့ရှုံးသွားပေမဲ့ Young Boys ကိုလည်းနိုင်ထားတယ်အခု Bayern Munich ကိုလည်းနိုင်ထားတယ်သူတို့ပြနောက်ဆုံးနှစ်ပွဲမှာအိမ်ကွင်းမှာ6-0 တွင်းခဲ့တယ်ဗျာပေးကိုတကူပဲရှိတယ်ဘာဆိုနာကတော်တော်လေးယုံကြည်မှုရတယ်တိုက်စစ်ကအခု Lewandowski ကတော်တော်ကိုဂိုးမြှုပ်နေတာဒီပိုင်ပွဲမှာအခု Yamal ရော Rafinha ရော
အကုန်လုံးခြေစွမ်းပြလို့အခုဂါဗီလည်းပြန်ပါပြီလူပြတ်ဆုံးလာပြီဗျာဒန်နီအော်မိုလည်းပါပြီရက်စတာဘေကရီကွဲမှာအဝေးကွဲမှာပြဿနာမရှိဘူးနောက်ရက်စတာဘေကရီကဒီယာတီမှာ၃ဘွဲကစား၂ဂိုးပဲသွင်းပြီးတော့၁၆ဂိုးတောင်ပေးထားတာဘာဆိုနာအဝေးကွဲဖြစ်တဲ့တိုင်အောင်ဆာဗီးယားမြေမှာဘာဆိုနာနဲ့လေဗန်ဒေါစကီဟန်စီဖလီရဲ့အသင်းအချိန်လေးကောင်းမဲ့ပွဲပဲပြဿနာမရှိတော့တဲ့ပွဲဘိုင်မြူနစ်နဲ့ဘန်ဖီကာဘန်ဖီကာက၆မဲ့ရပြီးတော့မှပြီးခဲ့တဲ့ပွဲစဉ်မှာသူတို့ရှုံးသွားတယ်ဘိုင်မြူနစ်ကရှာရှာပါပါအခုတပွဲနိုင်နှစ်ပွဲရှုံးလုံးဝ surprise ပဲဘန်ဖီကာကပြီးခဲ့တဲ့ပွဲစဉ်မှာသူတို့အိမ်ကွင်းမှာရှုံးသွားပေမဲ့ဘိုင်မြူနစ်ကကျတော့အခုလောလောဆယ်မှာအဖွဲပွဲမှာပဲသူတို့ဂိုးပြတ်နိုင်လိုက်တာအဲ့ကလေးကလည်းဘိုင်မြူနစ်ကဘာမှမလုပ်နိုင်ဘူးဘာဆိုနာကိုလည်းရှုံးတယ်ပြီးတော့မှဒီဘက်ကအာစတန်ဗီလာကိုလည်းရှုံးတယ်ဘိုင်ယန်ကအိမ်ကွင်းမှာပောက်ပွဲပြမယ်ပွဲဖြစ်ပေမဲ့ဘန်ဖီကာမှာလည်းအစိတ်ရှိတယ်ဘန်ဖီကာမှာ quality player ရှိတယ်ဘိုင်မြူနစ်အနိုင်တော့များတယ်ဘာလို့ဘိုင်မြူနစ်ကသူတို့ဒီပွဲမှာမနိုင်ရင်သူတို့ Champion League ရဲ့ knockout game ကိုသူတို့မေ့လို့ရနိုင်တဲ့အခြေအနေမျိုးကြီးကောက်နိုင်တဲ့ပွဲပဲဒါပေမဲ့ကျွန်တော်ထင်တော့ Hurricane ကိုယ်တိုင်ကအခုအသင်းရတာရုံးကန်တယ်ဒါ Hurricane ကဂိုးသွင်းမပြတ်ဘူးခြေစွမ်းကကောင်းနေစေဖြစ်တယ်သူတို့အသင်းရဲ့လက်ရှိခြေစွမ်းရုံးကန်အားလည်းအားကတည်ငြိမ်နေစေဖြစ်တယ်ကျွန်တော်ထင်တော့ဘိုင်မြူနစ်နိုင်ပွဲပြန်ရမယ်ဘန်ဖီကာကိုယ်တိုင်ကလည်းကစားတာကောင်းတာတော့ကောင်းတယ်ဒါပေမဲ့သူတို့အဝေးကွင်းမှာနည်းနည်းရုံးကန်ရတယ်နောက်ဆုံးပွဲမှာသူတို့ရှုံးထားတိတိုင်အောင်သူတို့မှာအတွေ့အကြုံရှိပေမဲ့ဘိုင်ယန်ကွင်းမှာတော့မလွယ်တော့ဘူးလို့ထင်တယ်ကျွန်တော်တို့ပွဲကြည့်ပေါ့လေအဲ့ထဲမှာ Stuttgart နဲ့ Atlanta ရှိတယ် Stuttgart မှာကျော်တယ်အဲ့မှာကျော်တဲ့အသင်းကပြီးခဲ့တဲ့ပွဲစဉ်မှာ Juventus ကိုအဝေးကွင်းမှာနိုင်သွားတဲ့အချိန်မှာ Atlanta ကတကယ်ငြိမ်းတာဒီသင်းကခုနှစ်မှတ်ရထားတဲ့ခြေစွမ်းတော်တော်လေးကောင်းတဲ့အသင်း Atlanta ကအဝေးကွင်းဖြစ်ပေမဲ့ Stuttgart ကိုဒုက္ခပေးနိုင်တယ် Sparta Prague နဲ့ Brest ရဲ့ပွဲရှိတယ်ပြီးတော့မှဖိုင်နိုနဲ့ဆာစပက်လက်ရှိမှာတော့ကျွန်တော်အမှန်တိုင်းပြောရင်ဆာစပက်ကတော်တော်ကိုညံ့တယ်အရင်တော့ကဆာစပက်တော့မတူဘူးကျွန်တော်ထင်တော့အိမ်ကွင်းမှာဖိုင်နိုပဲနိုင်သွားနိုင်တယ်ဒါကတော့အခုဥရောပရဲ့ချန်ပီယံလိပေါ့လေကျွန်တော်တို့အခုဥရောပချန်ပီယံလိပွဲစဉ်၃ပြီးမှာအက်စတိုဗီလာက၉မှတ်လီဗာပူးက၉မှတ်မန်စီးတီးရဲ့မိုနာကိုရဲ့ဘရက်ကဲလီဗာပူးစင်ရဲ့အင်တာရဲ့စပိုးတင်ရဲ့အာဆန်ရဲ့၇မှတ်စီရထားပြီးတော့အစရအောက်ဆုံးမှာအမှတ်လုံးဝမရတာကလိုက်ဆက်ရဲ့စတန်ဒတ်ကက်ရဲ့ရက်စတာဘက်ကရဲ့ဆာစပက်ရဲ့ပြီးတော့မှရန်ဘွိုင်းနဲ့စလိုဗန်ဖြစ်တဲ့ဂိုးများဆုံးတွင်းတာကတော့ဟာရီကိန်းပေါ့လေ၅ဂိုးတွင်းထားတယ်ရာဖီညာက၄ဂိုးတွင်းထားပြီးတော့ဖရင်ပွန်က၃ဂိုးဖန်တီးထားတယ်ဒါကတော့အခုဥရောပချန်ပီယံလိပြိုင်ပွဲရဲ့ဘရူးနေပေါ့လေကျွန်တော်ပေးတဲ့တဲ့အတွက်ဘာဖီကာနဲ့ဘိုင်မြူနစ်ရဲ့အာရီယန်ဇာအရီနာကပွဲရှိတယ်ဆန်စီရိုကအင်တီမီလန်နဲ့အာဆန်ရဲ့ထိပ်တိုက်ပွဲရှိတယ်ပါတီပရင်စ်ကပါရစ်စိန့်ဂျာမိန်နဲ့ဒီဘက်ကအက်တလတီကိုမက်ဒရစ်အပါဝင်စတူဂတ်နဲ့အတ်လန်တာနဲ့ပွဲကြီးပွဲကောင်းတွေကြီးပါပါဒါချန်ပီယံလိဘရူးနေမှာဘယ်သူတွေနိုင်သွားမလဲဒါကိုမမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်